တကယ်ချင်းတော့အလုံးပဲမိင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်မနေ့ကစပိမဲ့ Anime ကတော့တကယ်သားရင်းရဲ့ Episode 3ပဲဖြစ်ပါရယ်ခီတာရူလက်စာတင်မှုထွက်လာစဉ်နဲ့မနေ့ကကိစ္စကြောင့် Echo ရောအဆင်ပြေရဲ့လား Beldi လိုက်တော့ကြိုဆိုပါရယ်ခီတာရူပျော်နေတာကိုတွေ့လိုက်ရလို့အံ့ဩနေခဲ့တယ်အထဲကိုရောက်တော့ Echo က Coffee ချပေးပြီး Yayuri ကလွန်ခဲ့တဲ့နှစ်ခွဲလောက်ခန်းကပြောင်းလာတာလေသူနဲ့နေရတာအဆင်ပြေပါရယ်ဟုတ်လို့လားတွေးနေတော့ Yayuri ကလက်သက်ခိုးညံ့နေလို့လမ်းသွားခဲ့တယ်ဟမ်ဒီစောက်ကလေးလာပြန်ပြီလားအဲနောက်မှာတော့ဆက်ဆက်တင်ကြပြီးတော့ Yayuri ကအနားထက်ကလာတာကြောင့်ဟမ်ဘာလာလောက်တာလဲလက်သေးတောင်းနေတဲ့စာရီကိုတွေ့လိုက်ရကနည်းနည်းပြပါမရဘူးအားလုံးရက်လိုက်တော့ခီးထွက်ကြမယ်တရက်ရှိရဲ့နေရာတစ်ခုကိုတည်ထားတယ်လာပြန်ပြီးနောက်တစ်ယောက်မိုက်တာပေါ့ပြောရင်ကြတယ်လိုက်ခဲ့ကားပေါ်တက်နေကြပြီနေအောင်ခီတာတို့ပြောက်သွားပြီသွားတော့မယ်ဘိုင်းဘိုင်းဟမ်ပြန်ပြီလားဟာနေအောင်လေဆရာကငါကြောက်ကြီးတရက်ရှာတာကအန္တရာယ်များတယ်ဟာသူတို့ကြောင့်ငါဘွားတစ်ခုလုံးချိန်စာမိခဲ့ပြီးဒုက္ခရောက်ခဲ့ရတယ်ပြန်တွင်းမိတိုင်းကြောက်နေတော့မယ်ဒါတွေနဲ့မပတ်သက်ချင်တော့တာငါရဲ့အမှားလားကောင်းပြီလေငါတို့ပဲသွားကြဆိုအဲကိုဟမ်တကယ်လားဒါပေါ့ထွက်သွားခဲ့ကြရတယ်သူ့ကိုထားခဲ့ရတာတော့တမျိုးပဲဆရာခီတာတို့ကငါတို့နဲ့အချက်ချင်းမတူဘူးလေသူ့ကျင်စာကြောင့်ထားတွေကိုရှောင်နေတာနေမှာပေါ့နင်ရောကျင်စာတွေကိုပယ်ဖြတ်နိုင်လားအေးမယုံလို့လားသွားကြဆိုအဲကိုသူ့ကျင်စာကိုပယ်ဖြတ်နိုင်မယ့်နေရာကိုငါသိတယ်ကောင်းပြီလေသွားကြတာပေါ့မြို့ထဲမှာတော့ခီတာတို့လည်းအပြေးလေးချင်းနေရင်းနဲ့အဖွားပြောခဲ့တာတွေကိုပြန်တွေးနေခဲ့ကစတိုးဆိုင်ကိုတွေ့တော့စာသင်မှုလိုအပ်တဲ့ပစ္စည်းတွေကိုဝင်ဝယ်လိုက်တယ်တဖက်မှာတော့အဲကိုတို့လည်းငါတို့ခုသွားမဲ့နေရာက HMU အနောက်ဘက်ကစွန့်ပစ်ဖျားကြောင်လေအဲ့ဒီနေရာမှာကကလေးတရဲတွေရှိတယ်လို့ကြားမှုတယ်သူတို့ကစောင့်ချက်နေတဲ့ဂျီဆူရုပ်ထုတွေလည်းရှိတယ်အဲ့ကလေးဝန်ကြီးတွေကမွေးခင်မှာအသက်ခံရတယ်လို့ပြောကြတာပဲဒါကြောင့်ကလေးနတ်ဖျားခိရှိမွန်ဂျင်းကလူတွေကိုလက်စားချီဖို့စောင့်နေတာပေါ့အဲ့ဒီအကြောင်းတွေကိုစောက်ထဲကနေသိခဲ့တာလေဟုတ်လားအပြင်ကိုကြည့်လိုက်တော့တရဲတကောင်ကိုတွေ့လိုက်ရကကလန်းဖေးမှာလည်းတရဲတွေရှိနေကြပြီညနေရောက်တော့ဖျားချောင်းကိုရောက်လာခဲ့ကြတယ်အဲကိုငါတယောက်ထဲသွားမယ်ဖြစ်ပါမလားကြားတယ်တကယ်လို့နောက်တနေ့ကြာလို့မှပြန်မလာရင်အခုညီသွားခေါ်ပေးအပေါ်ကိုတက်သွားခဲ့တယ်ရာချီရဲ့ရုပ်ထုတွေရဲ့နောက်မှာတော့ចောင်းဆောင်တစ်ခုကိုတွေ့လိုက်ရပြီအထဲမှာတော့နယုတ်ထုတစ်ခုရှိနေခဲ့ကယာယိုရီရဲ့မျက်လုံးတွေလက်တော့ပလာခဲ့တယ်ရုပ်ထုမှာကက်နေတဲ့တရေတွေလည်းပေါ်လာခဲ့ပြီယာယိုရီကတိုက်ခိုက်ဖို့လို့တော့ချက်ချိုးတွေနဲ့ပတ်တာခံလိုက်ရကဂျီဆိုရုပ်ထုကနောက်ကနေပေါ်လာခဲ့တယ်ရုပ်ထုရဲ့လှမ်းဆွဲလို့မှောက်သွားခဲ့ပြီကလေးတရေတွေကရုပ်ထုနဲ့ဖိတက်ဖို့လုပ်ပေမဲ့တူရင်းနဲ့ကာလိုက်တာကြောင့်ချက်ကိုထိသွားခဲ့ပြီတောအုပ်ထဲကိုထွက်ပြေးသွားခဲ့ရတယ်တူရင်းကယ်လို့ပေါ့မဟုတ်ရင်လစ်ပြီးဟမ်ရွယ်ပင်တွေကိုချက်ချိုးလို့ထင်နေတာပဲအဲ့ထက်ကစက်ကူရုပ်တွေကိုငါပုံပြောင်ပြီးစောက်တရေတွေကိုဂျင်းထည့်ရမယ်အဲ့အချိန်မှာပဲတရေတကောင်ရောက်လာခဲ့တယ်တဖက်မှာလည်းအချိန်ပြည့်လို့ပြန်ရောက်လာတာကြောင့်အဲကိုလည်းမြို့ထဲကိုအကူအညီတောင်းဖို့ထွက်လာခဲ့ရင်းနဲ့ဇီးဝင်နေတဲ့ခီတာတို့ကိုတွေ့လိုက်ရကကေပါအောင်ခီတာတို့အဲကိုဘာဖြစ်တာလဲရာယိုရီကိုကူညီပေးအောင်တယောက်ထဲထွက်သွားတာအခုထိပြန်မလာသေးဘူးဘာလို့တယောက်ထဲလွတ်လိုက်တာလဲသူကနေ့အချိန်စာကိုကုပေးမယ်လို့ပြောတာပဲဟမ်ငါ့အချိန်စာကိုကုပေးမလို့လားနင်လကဒုက္ခပေးနေတာကိုသူသိတယ်လေခီတာတို့လည်းအရင်ကအကြောင်းတွေကိုပြန်တွေးမိပြီတော့ကဲကြဆူအဲကိုတောအုပ်ထဲမှာတော့နတ်ဖျားခိရှိမွန်ဂျင်းကကလေးတရဲတွေနဲ့ယာယိုရီကိုဖမ်းဖို့လုပ်တော့နင်းရဲ့ကလေးတယောက်ကိုမိထားတယ်တက်လိုက်ရမလားခဲနဲ့ထိုးလိုက်တာကြောင့်ကလေးငိုတန်းကြားလိုက်ရလို့နောက်ဆုတ်သွားခဲ့ကကလေးတရဲတွေကယာယိုရီကိုဖမ်းဖို့လုပ်ပေမဲ့ဂျင်းထည့်ထားတဲ့ပုံရိပ်တွေကြောင့်တိုင်ပတ်နေခဲ့ကြတယ်ယာယိုရီအစ်စ်ကတော့ကျောင်းတော်ထဲမှာဝင်ပုန်းနေပြီအတန်ကြားလို့ကြည့်လိုက်တော့ကလေးတရဲတွေကတနေရာကိုဥတီနေတာကိုတွေ့လိုက်ရတယ်ခီတာရူလည်းဖျားကြောင်တဲ့ကိုရောက်လာခဲ့ပြီးရာယိုရီဒုက္ခရောက်နေတာသိချသွားပြီးအမြန်ရှာမဖြစ်မဲလေကားပေါ်တက်နေတော့တရဲရီရဲ့အငွေ့သက်ကိုခန်းစားလိုက်ရတယ်ရာယိုရီလည်းခီတာရူရဲ့ခေါတန်ကိုကြားလိုက်ရပြီးကြည့်လိုက်တော့တရဲလက်တော့ထွက်ပြေးနေတဲ့ခီတာရူကိုတွေ့လိုက်ရကခီတာရူလည်းရာယိုရီကိုရှာတွေ့သွားခဲ့တယ်နေအောင်သူ့ရဲ့ချက်ကထိထားတာပဲဒါဆိုရင်တရဲရီကိုမျှခေါ်ပြီးရာယိုရီကိုခေါ်ထုတ်သွားရမယ်ရာယိုရီလည်းနတ်ရုပ်ထုကလက်ညှိုးတစ်ချောင်းကိုဖြုတ်လိုက်ကနေအောင်ထွက်ပြေးကြရင်လည်းအတင်းဆောင်နေတဲ့အဲကိုရဲ့ကန်နဲ့ထွက်ပြေးခဲ့ကြတယ်စေယုံရောက်တော့ရာယိုရီရဲ့ဈေးဘိုးနဲ့အဲကိုရဲ့ကားပြင်ဈေးတွေကြောင့်ခီတာတို့လည်းစိတ်လင်နေခဲ့ကဈေးယုံကဆင်းတော့အိမ်ပြန်လာကြခြင်းနဲ့ကိုတို့ကကိုရှာတာပဲရာယိုရီဒါပေမဲ့အကောင်းဆုံးလုပ်နိုင်ခဲ့တယ်လေငါအတွက်နဲ့ဘာလို့အဲ့ဒီနေရာကိုသွားခဲ့တာလဲဘာပဲဖြစ်ဖြစ်ကျေးဇူးပါရာယိုရီလည်းသူ့ရဲ့အဖေကိုသတိရသွားခဲ့ပြီးတငယ်ချင်းတွေကလည်းမိသားစုလိုပဲအရေးကြီးတာပဲခီတာတို့ကငါရဲ့ဆရာမဟုတ်ဘူးငါရဲ့တငယ်ချင်းပဲတငယ်ချင်းဆိုတာဒုက္ခရောက်ရင်ကူညီပေးရမယ်လို့တွေးနေခဲ့မိတယ်လက်သေးတွေဘာလို့လိုချင်တာလဲဆိုတာကိုပြပြမယ်အဲ့ဒါကြောင့်ငါရဲ့အခန့်ကိုထပ်လာခဲ့ပါညာရောက်တော့အခန်းထဲကိုဝင်လာခဲ့ပြီးစကူရုပ်တွေကိုတိလာကန်စုံမှုတွေကနေကကွယ်ပေးတာမှလားအဲ့ဒီရုပ်တွေကိုတုံးဖို့အတွက်ခန္ဓာကိုယ်ကလက်သေးလိုဟာမျိုးတွေလူတယ်လေအဲ့ဒါကြောင့်လက်သေးတွေကိုတောင်းတာပေါ့အထဲကိုဝင်လိုက်တော့အရုပ်တွေလဲကျနေပြီဖြစီးထားတာလားဒီအခန်းကအရုပ်တိုင်းမှာငါရဲ့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုစီရှိကြတယ်လက်သေးနဲ့သွေးလိုအရာမျိုးတွေကိုချုပ်ထားသေး၍ငါတို့ကိုယ်စားအနာခံပေးလိုက်မယ်အဲ့တော့တကောင်ကငါ့ကိုတိုက်ခိုက်တာနဲ့သူတို့အကုန်လုံးနာကျင်ကြမှာလေအဲ့ဒီနီးနှစ်ထင်းချုပ်ထားတာအဲ့လိုလားယူလာတဲ့ရုပ်ထုရဲ့လက်ချောင်းကိုပြစ်လိုက်ပြီအဲ့ဒါကဘာလဲဖျားเจ้าကရုပ်ထုရဲ့လက်ချောင်းလေအခန်းထဲကတရေတွေလက်ချောင်းတရေကိုဝိုင်းတိုက်ခိုက်လိုက်တာကြောင့်ပြန်လိမ့်လာခဲ့ပြီလက်သေးလူချင်းလို့လားဒါဆိုရင်နင်းကိုတိုက်ခိုက်လို့မရဘူးလက်ချောင်းလည်းလူချင်းနဲ့အကြောင်းကိုရေးပြလိုက်တယ်ဒါနဲ့ဘာလို့တရေတွေကိုလိုက်စုနေရတာလဲငါမိကိုခေါ်သွားတဲ့တရေကအစွမ်းကြီးတယ်အဲ့ဒါကြောင့်သူ့ကိုတပ်ဖို့အတွက်တရေတွေကိုစုပြီးလေ့ကျင့်နေခဲ့တာတရေတွေကအချင်းချင်းတပ်လို့ရလို့လားရတယ်အဲ့ဒါကြောင့်နတ်ဖျားကိုတွန်းနေနေခဲ့တာလေ
ကျင်းစာမီးအောင်လို့တရဲတွေကိုတပ်ဖို့အတွက်နှစ်ဖျားကိုတုံပြီးကျင်းစာကိုဖြောက်အောင်မှာဒါဆိုရင်ကျင်းစာမီးခဲတဲ့ငါနဲ့အဲကိုအတွက်မျှော်လင့်ချက်ပဲခီတာရူလက်တွေးနေခဲ့ပြီးငါတို့ကပန်းနိုင်မတူပေမဲ့ရှောင်းမဲ့အလန်းကတော့အတူတူပဲအဲ့ဒါကြောင့်တရဲတွေကိုလိုက်ရှာရအောင်ခီတာရူလက်လန့်နေခဲ့တယ်အဆုံးထိကြွရှုပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအတူပဲချစ်သူတင်ရှိပါတယ်